然后第二个把从 B 理解进去，因为我要下次看他，他一看预料白马，我们就拿了个二十九个叶子一点，这个乌牛这个也高牛，然后看他在哪里。စနေဝါရီလ12ရက်နေ့မှာကျင်းပမယ်ပြည်ထောင်စုငြိမ်းချမ်းညီလာခံမှာဆွေးနွေးမယ်နိုင်ငံရေးစီးပွားရေးလူမှုရေးမြေယာနဲ့သယံစာတာကာကွယ်ရေးနဲ့အထွေထွေဆိုတဲ့ခန္ဓာ6ခုတည်းကအထွေထွေကိုဖြုတ်ပြီးဆွေးနွေးဖို့အတည်ပြုချက်ရခဲ့တယ်လို့မြန်မာအစိုးရဘက်ကပြောပါတယ်လက်ရှိအစိုးရလုပ်ခဲ့တဲ့နိုင်ငံရေးဆွေးနွေးပွဲကိုနောက်အစိုးရလက်ထက်မှာပိုကောင်းအောင်ဆောင်ရွက်ဖို့နဲ့လက်ရှိတိုက်ပွဲတွေရှော့ချနိုင်မှုကိစ္စတွေဆွေးနွေးမယ်လို့သဘောတူခဲ့ပါတယ်အတက်ကတော့ကျွန်တော်တို့အနေနဲ့ဒီခေါင်းခန္ဓာကြီး၅ခုရှိတယ်။ကျွန်တော်တို့ framework မှာခန္ဓာကြီး၊စီးပွားရေး၊လူမှုရေး၊မြေယာနဲ့သင်္ဆာတာ၊ကာကွယ်ရေးနဲ့အထွေထွေဆိုပြီးခန္ဓာကြီး၆ခုရှိတယ်။အဲ၆ခုတွေကနေပြီးတော့အထွေထွေကိုဖယ်ပြီးတော့ခန္ဓာကြီး၅ခုမှာခေါင်းစဉ်တစ်ခုတွေစီကိုဆွေးနွေးဖို့ဆိုတော့တော့ဒီနေ့ဒီမှာဖွင့်ရနေပြီးတော့အတည်ပြုတယ်အခုလက်ရှိအစိုးရမှာလုပ်ခဲ့တဲ့တကယ် genuine peace process နိုင်ငံရေးဆွေးနွေးပွဲကိုနောက်အစိုးရတွေညာလက်ထက်မှာဒီထက်ပိုကောင်းအောင်ဆောင်ရွက်နိုင်ဖို့ရယ်ဒီဆွေးနွေးပွဲကတော့အခုပြိပခါတွေကိုချက်ချင်းရှော့ချနိုင်မဲ့အစ္စရာတွေကိုအဓိကထားဆွေးနွေးဖို့ရယ်ဆိုတော့ဘလို့ဒီ concept ကိုအားလုံးကသဘောထူးတဲ့အတွက်ဒီတိုင်းပဲကျွန်တော်တို့ဆက်သွားမယ်လက်မှတ်မထိုးသေးတဲ့အဖွဲ့တွေရဲ့သဘောထားကိုဟောပြခွင့်ရမလားဆွေးနွေးခွင့်ရမလားလေးလာသူအနေနဲ့လာရောက်ရမလားဆိုတဲ့အပိုင်းမှာတော့ဝိဝါဒကွဲမှုတွေရှိနေသေးတယ်လို့ဦးဆိုင်ကျော်ညွန့်ကပြောပါတယ်အခုကတော့ဗောနော်အားလုံးနဲ့တည်ပြီးတာတိုင်းဟိုအစိုးရဖက်ကတော့လောက်ကနေလက်မမကြီးထိုးထားတဲ့အဖက်တွေအပေါ်မှာလည်းဖိတ်ကြားနေတော့ဗောနော်ဒါနဲ့ဖိတ်ကြားတဲ့ပုံစံမှာတခုဝိဝါဒကွဲနေတာဖိတ်ကြားရတဲ့လူတွေကိုဟိုဆွေးနွေးပြေးပေးမှလားဒါမှမဟုတ်သူရဲ့သဘောထားပြင်ပြဖြစ်ပေးမှလားဒါမှမဟုတ်ရင်အော် observer အစ်မမဟုတ်လားဒီလိုလာတူအစ်မရတယ်လားဒါပေမဲ့နာမည်တက်ထားတော့အထူးဖိတ်ကြားထားပြများတော့နော်အဲ့ဒီပုံမှာတော့ဟိုဘလူးဆိုတဲ့အခြေအနေတော့မသိသေးဘူးပေါ့နော် February လ12ရက်နေ့ကစပြီး9ရက်ကြာကျင်းပမယ်ပြည်အောင်စုငင်းငင်းညီလာခံမှာ MCA လက်မှတ်မထိုးထားပေမဲ့တဖွဲ့ချင်းထိုးထားတဲ့လက်နက်ကင်ခုနှစ်ဖွဲ့အပါအဝင် ALC WNO LDU တို့ကိုပါဖိတ်ကြားသွားမှာဖြစ်ပါတယ်ဒီငင်းငင်းညီလာခံမှာကိုကန်ရခိုင်တပ်မတော်နဲ့တအောင်းအဖွဲ့၃ဘွဲကိုတက်ရောက်ခွင့်မပေးသလိုဝမိုင်းလာအဖွဲ့တွေကတော့ဖိတ်ကြားခံရပေမဲ့မတက်ရောက်ဘူးလို့ပြောကြားထားပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းနဲ့ကချင်ပြည်နယ်မှာဖြစ်ပေါ်နေတဲ့တိုက်ပွဲတွေကြောင့်ငင်းငင်းညီလာခံရွှေ့ဆိုင်ပေးဖို့အရက်ဖက်အဖွဲ့အစည်းတရာကျော်လက်မှတ်ထိုးတောင်းဆိုထားပါတယ်။